ဒီတစ်ခါတော့မြေအောက်ကညီးတန်ဇလန်းကိုတင်ဆက်ပေးထားပါတယ်ကျေးလက်တရွာမှာမြေအောင်သူတန်တင်ချိုင်းကူဟောင်းတစ်ခုရှိပါတယ်အဲ့ဒီကူဟာနှစ်ပေါင်းရာချီပြီးကြံရစ်ခဲ့တဲ့ရှေးဟောင်းကူတစ်ခုဖြစ်ပြီးရွာသူရွာသားတွေကအဲ့ဒီနေရာကိုရှောင်ကျဉ်ကြပါတယ်ညဘက်ရောက်တိုင်းကူအတွင်းကနေလူသေးတယောက်ရဲ့ညီးတန်တွေလူကျွေးတန်တွေထွက်ပေါ်လာတတ်ပါတယ်တနေ့မှာရွာရဲ့လူငယ်တစုကစိန်ခေါ်မှုအနေနဲ့ညဘက်မှာအဲ့ဒီကူကိုတွားရောက်ဆူဆန်းမှုဆုံးဖြတ်ကြပါတယ်သူတို့တွေကတယောက်ဖြစ်တဲ့မောင်မင်းဟာသူ့တငယ်ချင်းတွေကိုတတိပေးပြီးဒီနေရာကိုမနှောက်ယှက်သင့်ဘူးလို့ပြောပေမဲ့ဘယ်သူမှနားမထောင်ကြပါဘူးညတကောင်အချိန်မှာသူတို့ဟာကူထဲဝင်ပြီးမိအိမ်လင်းနဲ့လှည့်လည်ကြည့်ရှုနေကြပါတယ်ရုတ်တရက်ကဲကြပါအောင်ဆိုတဲ့ညီးတန်တစ်ခုကူနန်ရန်ကနေထွက်ပေါ်လာပါတယ်လူငယ်တွေဟာထိတ်လန့်ပြီးပြေးဖို့ကြိုးစားကြပေမဲ့ဘူအိုဝါဟာရုတ်တရက်ပြီးသွားပါတယ်နောက်ပြီးမြေကြီးထဲကနေလက်တွေဟာထွက်လာပြီးသူတို့ရဲ့ခြေချင်းတွေကိုဆွဲငင်ဖမ်းယူပါတယ်မောင်မင်းတယောက်သာအပြင်ကိုထွက်ပြေးလွတ်မြောက်ခဲ့ပြီးနောက်နေ့မနက်ရွာသားတွေကိုအကူအညီတောင်းခဲ့ပါတယ်ဒါပေမဲ့သူ့တငယ်ချင်းတွေကိုဘလို့ရှာမှမတွေ့တော့ပါဘူးကူထဲမှာလည်းဘာမှမရှိတော့ပေမဲ့ညတိုင်းမြေအောက်ကနေညီးတန်တွေကြားနေရဆဲပါပဲ